ลีซาอบวาโดเชมปีตัวปองเนี่ยดีท้องสุบวาตายินตาหลูမျိုးปองတို့ခင်ဗျာဒီနေ့ဟာ87မြို့ချင်းအမျိုးသားနဲ့ဖြစ်ပါတယ်ဒီနေ့မှာကြက်ရောက်တဲ့ချင်းအမျိုးသားနဲ့ကိုချင်းကွန်မြူနတီမှာချင်းလူထုကြီးနဲ့ပါဝင်ဆင်နွှဲပြီးမင်းခွင်ပြုတ်ကြဖို့ဖြစ်ပေမဲ့ယခုဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ် pandemic ကပ္ပကယောဂါကြီးကြောင့်အခုလိုအွန်လိုင်းကနေပြောကြားရခြင်းဖြစ်ပါတယ်ချင်းအမျိုးသားနဲ့ဟာကျွန်တော်တို့ချင်းလူမျိုးများကဒီမိုကရေစီစနစ်ကိုမိမိတို့ကျင့်သုံးရမယ်နိုင်ငံကြီးစနစ်အဖြစ်ရွေးချယ်ခဲ့တဲ့နေ့ဖြစ်ပါတယ်2020ဖေဖော်ဝါရီလ18ရက်နေ့မှာ21ရက်နေ့အထိ ဖလားမြို့နယ်ကျင်းပခဲ့တဲ့ချင်းအမျိုးသားညီလာခံကြီးမှာချင်းပြည်နယ်ဒေသအသီးသီးကနေတဲရောက်လာခဲ့ကြတဲ့လူထုခေါင်းဆောင်များလူထုကိုယ်စားလှယ်ကြီးများကကျွန်တော်တို့ချင်းလူမျိုးများယူရာဒလက်ထုံတန်းစင်လာရကျင့်သုံးခဲ့တဲ့ရမ်အုတ်အုတ်ချုပ်ရေးစနစ်ကိုမေရှင်ပဒေတရစ်စနစ်ကိုဖျက်သိမ်းပြီးဒီမိုကရေစီစနစ်ကို မိမိတို့လူမျိုးကျင့်သုံးမဲ့နိုင်ငံကြီးစနစ်အဖြစ်ကျွေးချေခဲ့ပါတယ်ဒီလိုဒီမိုကရေစီစနစ်ကိုကျွေးချေခဲ့တဲ့နေ့ဖေဖော်ဝါရီလ20ရက်နေ့ကိုအခုလိုချင်းအမျိုးသားနေ့အဖြစ်သတ်မှတ်ပြီးကျင်းပနေရခြင်းဖြစ်ပါတယ်ကျွန်တော်တို့ချင်းလူမျိုးများဟာနေချက်ပြီးတခြားလက်အုပ်တို့မကြောက်ခင်တီးခြားလွတ်လပ်တဲ့လူမျိုးတစ်မျိုးဖြစ်ခဲ့ပါတယ် 2020ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာချုပ်ဆိုခဲ့တဲ့ပင်လုံစာချုပ်မှာလက်မှတ်ရေးထိုးပြီးအခုလိုပြီးထောင်စုမြန်မာနိုင်ငံရဲ့အဖွဲ့ဝင်ပြည်နယ်အဖြစ်ကျွန်တော်တို့ချင်းပြည်နယ်ပါဝင်နေရခြင်းဖြစ်ပါတယ်ပင်လုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့တဲ့ချင်းပြည်ကချင်ပြည်နဲ့ပြီးထောင်စုရှမ်းပြည်တို့ကိုပင်လုံစာချုပ်မှာ နိုင်ငံရေးအာမခံချက်တစ်ခုပေးထားခဲ့ပါတယ်အဲ့ဒီနိုင်ငံရေးအာမခံချက်ကိုပင်လုံစာချုပ်အပိုက်ငါးနဲ့အပိုက်ခုနှစ်တို့မှာဆင်ဆင်းလင်းလင်းကြီးထားခဲ့ပါတယ်ပင်လုံစာချုပ်အပိုက်ငါးမှာတောင်တန်းဒေသများလူခေါ်ခဲ့တဲ့ချင်းပြည်ကချင်ပြည်နဲ့ပြည်ထောင်စုရှမ်းပြည်တို့ရဲ့နေတွင်းအုပ်ချုပ်ရေးမှာဂူပိုင်အုပ်ချုပ်ခွင့်နဲ့ ကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးများအပြည့်အဝရှိစေရမယ်ဆိုပြီးတော့အာမခံချက်ပေးထားပါတယ်အဲ့ဒီကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့ကိုယ်ပိုင်အုပ်ချုပ်ခြင်းတို့ကိုမိသောအခါမှယုတ်သိမ်းခြင်းမရှိစေရဆိုပြီးတော့လဲပင်လုံစာချုပ်အပိုက်ငါမှာထပ်လောင်းအာမခံချက်ပေးထားပါတယ်ပင်လုံစာချုပ်အပိုက်ခွင့်နဲ့မှာချင်းပြည်ကချင်ပြည်နဲ့ပြည်ထောင်စုရှမ်းပြည်တို့မှာ ဒီမိုကရေစီစနစ်ကိုကျင့်သုံးရမယ်ဆိုပြီးတော့အာမခံချက်ပေးထားပါတယ်ဒီမိုကရေစီစနစ်ကိုကျင့်သုံးခွင့်အပြင်ဒီမိုကရေစီအခွင့်အရေးများနဲ့ဒီမိုကရေစီရပ်ပိုင်ခွင့်များကိုလည်းအပြည့်အဝခံစားခွင့်ရှိစေရမယ်ဆိုပြီးတော့ကျွန်တော်တို့ကိုအာမခံချက်ပေးထားပါတယ်ဘင်လုံစာချုပ်ကကျွန်တော်တို့ချင်းပြည်ကချင်းပြည်နဲ့ပြည်ထောင်စုရှမ်းပြည်တို့ကို ဒီမိုကရေစီအခွင့်အရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးတို့ကိုအပြည့်အဝအာမခံချက်ပေးတဲ့အတွေ့အကြုံအခုလိုချင်းပြည်နယ်ကချင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့ပြည်ထောင်စုမြန်မာနိုင်ငံအတွင်းမှာပြည်ထောင်စုအဖွဲ့ဝင်ပြည်နယ်များအဖြစ်နဲ့ပါဝင်နေရခြင်းဖြစ်ပါတယ်ကျွန်တော်တို့ပင်လုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့တဲ့ချင်းကချင်းနဲ့ရှမ်းတို့ကိုဒီမိုကရေစီအခွင့်အရေးန
bekeh a, jenaruk lumiu tumiu gube bekeh a, mahu babu. Jenaruk pine tungku gube bekeh a, mahu babu. Pi tangsu tuan rumah sida, tanya ta lumiu pasungu, demokrasi kuingi piwa, beta kebale. Kupan dia tangkun gule, beta kebale. Pinlong ilakan cima, bocor angsangga.
လွတ်လပ်ရေးရရှိပြီးလို့ရှိရင်ဒီမိုကရေစီစနစ်ကိုပြီးထောင်စုတဝန်းလုံးမှာကျင့်သုံးရမယ်ဆိုပြီးတော့ကတိပေးထားခဲ့ပါတယ်။ဒါတင်မကဘူးဒီမိုကရေစီစနစ်နဲ့ဖက်ဒရယ်စနစ်တို့ကိုအခြေခံသောပြီးထောင်စုကိုထူထောင်ရမယ်ဆိုပြီးတော့လေအာမခံချက်ပေးထားခဲ့ပါတယ်။ချင်းပြည်သူပေါင်းတို့ခင်ဗျာအခုချိန်မှာ เป็นลงสาชกะจนเราโกอามาคันเชปีทาเรดิโมคราซีสนิจิอเชิงทอคันเนียบเลยบูโชมูจิมีออนไลน์เนี่ยบะมะสิตะมะโดมะคองซองตะชุกะเฟบรุวารีละตะเยเนดูดิโมคราซีสนิกูสั่นจินปีနိုင်ငံတော်အာဏာကိုပြည်သူလူထုထံမှလူယူသိမ့်ပိုက်ခဲ့ပါတယ်ဒါကြောင့်နိုင်ငံတော်အာဏာကို တင်းယူပြီးဒီမိုကရေစီစနစ်ကိုစန့်ကျင်နေတဲ့ဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းနဲ့တကွာစစ်အာဏာတင်းခေါင်းဆောင်များကိုဘင်လုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့တဲ့ကျွန်တော်တို့ချင်းပြည်နယ်ကချင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့ကမေခွန်းထုတ်เสียရှိပါတယ်အဲ့ဒီမေခွန်းကတော့ဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းကဘင်လုံစာချုပ်ကိုဆက်လက်ပြီးအတိအမှတ်ပြုတ်ချင်းစစ်မရှိ ဆိုတဲ့မိကွန်ပဲဖြစ်ပါလေ။ဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းနဲ့ပင်လုံစာချုပ်ကိုဆက်လက်ပြီးတော့အတိအမှတ်ပြုတ်တယ်လေးစားတယ်ဆိုရင်ပင်လုံစာချုပ်ကအာမခံချက်ပေးထားတဲ့ဒီမိုကရေစီစနစ်ကိုလေလေးစားလိုက်တာဖြစ်လို့အပ်ပါဖြစ်ပါလေ။ဒါကြောင့်ပင်လုံစာချုပ်အပိုက်ခွင့်မှာကျွန်တော်တို့ချင်းပြည်ကချင်းပြည်နဲ့ပြည်ထောင်စုရှမ်းပြည်ကို အာမခံချက်ပေးထားတဲ့အတိုင်း2020နိုဝင်ဘာလ10ရက်နေ့မှာကျင်းပခဲ့တဲ့ရွေးကောက်ပွဲကနေပြည်သူလူထုကရွေးချယ်တင်မြှောက်ထားတဲ့လွှတ်တော်ကိုယ်စားလှယ်များဖြင့်ချင်းပြည်နယ်အစိုးရကချင်းပြည်နယ်အစိုးရနဲ့ရှမ်းပြည်နယ်အစိုးရကိုဖွဲ့စည်းပိုင်ခွင့်ဆေးရမှာဖြစ်ပါတယ်။အဲဒီလိုပင်လုံစာချုပ်အာမခံချက်အရ ကျွန်တော်တို့ဖွဲ့စည်းလိုက်သောချင်းပြည်နယ်အစိုးရကချင်းပြည်နယ်အစိုးရနဲ့ရှမ်းပြည်နယ်အစိုးရတို့ကိုလည်းဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းကချက်ချင်းအတိအမှတ်ပြုတ်ဖို့လိုပါတယ်။အတိအမှတ်ပြုတ်ရုံတင်မကဘူးချက်ချင်းအာဏာခွဲပြောင်းပေးဖို့လိုအပ်မှာဖြစ်ပါတယ်။အဲဒီလိုအာဏာခွဲပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်။ပင်လုံစာချုပ်ကိုဆက်လက်ပြီး လေးစားအတိအမှတ်ပြုတယ်ဆိုရင်ဒီမိုကရေစီစနစ်ကိုလေးစားအတိအမှတ်ပြုဖို့လိုပါတယ်။ဒါကြောင့်2020နိုဝင်ဘာလ10ရက်နေ့မှာကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲမှာပြည်သူလူထုတရားလုံးကရွေးချယ်တင်မြှောက်ထားသောလွှတ်တော်ကိုယ်စားလှယ်များထံသို့နိုင်ငံတော်အာဏာကိုချွတ်ယွင်းချက်မရှိဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းကအမြန်ဆုံးခွေအပ်ဖို့ ကျွန်တော်တောင်းဆိုချင်ပါတယ်လွှတ်တော်ကိုယ်စားလှယ်များနဲ့ဖွဲ့စည်းထားတဲ့အစိုးရကိုချက်ချင်းအတိအမှတ်ပြုဖို့လဲတောင်းဆိုချင်ပါတယ်ဒါတင်မကဘူးဒီမိုကရေစီခေါင်းဆောင်များကိုမတရားဖမ်းဆီးထားတာချက်ချင်းလွှတ်ပေးဖို့တောင်းဆိုချင်ပါတယ်ဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းနေနဲ့ပင်လုံစာချုပ်ကိုဆက်လက်အတိအမှတ်ပြုတယ်လေးစားတယ် ဆိုရင်ပြည်သူလူထုကရွေးချယ်တင်မြှောက်ထားသောလူထုအစိုးရထံသို့အာဏာထွေးပြောင်းခြင်းမှာတပါအခြားရွေးချယ်စရာနီလန်းတူပါမရှိပါဘူး။အကယ်လို့ဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းနဲ့စစ်အာဏာသိမ်းခေါင်းဆောင်ကြီးများကပင်လုံစာချုပ်ကိုဆက်လက်အတိအမှတ်ပြုတ်တယ်ဆိုရင်ကျွန်တော်တို့ချင်းပြည်နယ် ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်များမှာပြည်နယ်အဖွဲ့အစည်းချင်းကိုဟန်တာချင်းလုံးဝမပြုတ်လို့တင်ဘူးဖန်စီချင်းလုံးဝမပြုတ်လို့တင်ဘူးပြည်ထောင်စုတဝန်းလုံးအတွက်လည်းပဲဒီမိုကရေစီနှိကျကျရွေးကောက်တင်မြှောက်ထားသောပြည်သူအစိုးရကိုလေးစားအတိအမှတ်ပြုဖို့လိုအပ်ပါဖြစ်ပါတယ်။ ဘလူမဟုတ်ပဲပင်လုံစာချုပ်ကိုအုပ်ပိတ်ခပြုတ်ခြင်းဒီမိုကရေစီစနစ်ကိုရိုက်ချိုးခြင်း
但因他路苗苗也古板别谈空古被边迁都下，边龙沙丘古连买一土开嘞，前边呢个前边呢呢，上边呢嘛，边塘树梯嘛，塞嘞不包你谈清古，古体内有苏家呀，加巴嘞，大家无错无记没安排呀，democracy是那个三件偏西嘞，他们这一看他们个。 槟榔沙丘谷一出片，槟榔树枝表贵一股，九百上元年的槟榔树叶，他们这一看片，他当顶多嘛批罢了，千皮都帮到去咩？就那路千路苗苗哈，第三系列路苗苗批价罢了。那讲，就那路，连买一出开的槟榔沙丘谷，一年一天，一比一瓦。 第三，西巴嘞，槟榔沙丘谷期刊比，就那路布包土创开嘞，比仓书记宝马嘞，第三，西巴嘞。那你们讲不？就那路千路苗苗古代人家，明明都路苗，正东亚们南岸伊是那批，越其他的，democracy是那宝马，一比一瓦，第三，西巴嘞，democracy是那个。 จำนวนลูกเชื่อลูกมีอย่างก็เบ็ดตัวข้ามที่สามพบว่าบุอเมริกากุยเทิงติงบ้างไหมหลังจากนี้ดีเน่จำนวนลูกเชื่อมีอย่างนี้กูจิมปาเนียเชื่อพี่บ้างไหมนี่กงชาวเน่เน่พี่ท้องสุภาตายยันดาลูกมีอ่อนลูกกูจำนวนเชื่อมีอย่างนี้กันนี่พี่อันฮันเพิกโคจิมปาเลยจำนวนลูกเชื่อลูกมีอย่างนี้ดู เป็นลงสาชอบมาที่สาสิจาวะจะนอนรู้เชื่อลุ่มยมยันเนี่ยดูปีทองสุจีพอมาที่สาสิจาวะจะนอนรู้เชื่อลุ่มยมยันเนี่ยดูดิโมเครซีสเนี่ยพอมาที่สาสิจาวะดิโมเครซีสเนี่ยกูกากุยจาวะเทิงเทิงจาวะมินเทิงจาวะลูกไต้ตุนยันนี่กงชอบอะไรอารมณ์กูเจ้าจุดเดียวกัน